အလုံးမဲမင်္ဂလာပါခင်ဗျာ Aura Themes မြန်မာ channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ညမှာတော့ပရိသတ်များအတွက်ရေဆုံးရွာနဲ့မီးဆုံးဘီရင်မာဆိုတဲ့ပရာလောကဝတ္ထုဇာတ်လမ်းရဲ့အပိုင်းတစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကတော့စာရေးဆရာမကြီးတကုံးခင်ခင်လေးကကိုကိုလေးဆိုတဲ့ကလောင်အမိခွဲနဲ့ရေးသားခဲ့တယ်မော်ဆရာမတန်ဝတ္ထုတို့ပေါင်းချုပ်များတဲ့မှာဇာတ်လမ်းလေးဖြစ်ပါတယ်ဟုတ်ကဲ့ရေဆုံးရွာနဲ့မီးဆုံးဘီရင်မာဆိုတဲ့ပရာလောကဝတ္ထုဇာတ်လမ်းရဲ့အပိုင်းတစ်ကိုနားဆင်ခန်းစားကြကြပါအောင်နော်ကျွန်တော်တို့ဟာဂျေဇုရှင်ဆရာကြီးနဲ့အတူပြင်းတလွားရာကခရီးအတန်ထွက်ခဲ့ကြပြီးတော့တညအိတ်ခရီးများရောက်တဲ့အခါမှာအလွန်နဲ့ခေါင်ထူပြောတဲ့တောကြီးတောင်ကြီးတို့ကိုဖြတ်တန်းပြီးခြေလှင်ခရီးနဲ့ပင်မန်းစွာသွားရပြန်ပါတယ်ဒါကြောင့်လဲနွမ်းရီခွေနှုံချုံချုံကြမတက်ဖြစ်ရပါတယ်ကျွန်တော်နဲ့တပည့်ကလေးလှမောင်ပြင်းတလွားရာကပါလာခဲ့တဲ့မောင်မြင့်တို့သုံးယောက်ဟာခရီးကပန်းလမ်းကကျန်းတဲ့အတွက်မောဟိုက်ပင်ပန်းနေကြပေမဲ့ကျွန်တော်တို့ရဲ့ဂျေဇုရှင်ဆရာကြီးကတော့အသက်အရွယ်ကြီးရင်ပေမဲ့လည်းမောဟိုက်ပင်ပန်းခြင်းအရေးယောင်ဆိုလို့အနှဲငယ်မှမတွေ့ရပေ။ဒါကကျွန်တော်နဲ့တပည့်ကလေးတို့ဟာညစွာအံ့ဩလျက်တွေးတောစဉ်းစားရမရနိုင်အောင်ပင်ဖြစ်ရပါတယ်။ကျွန်တော်တို့ဟာဆရာကြီးသွားတဲ့လောက်ကိုမလိုက်နိုင်။ခြေတို့ဟာရှေ့ကိုလှမ်းပေမဲ့ပင်ပန်းခြင်းရဲ့ဆွဲဆောင်မှုကြောင့်ခွေရည်ခွေရည်သာသွားရပါတယ်။ဆရာကြီးလည်းကျွန်တော်တို့ရဲ့ဖြစ်အင်ကိုလှည့်ကြည့်ပြီးတော့ငါတပည့်တို့ပင်ပန်းနေကြပြီမှတ်တယ်။ကဲအမောပြေအောင်ဟောဒီပြားကလေးကိုကွန်းယူနဲ့တို့စီတို့ပြီးရင်ရေထဲထည့်တော့လိုက်ကြ။အမောပြေပြီးတော့အားရင်ပြေတင်းလာလိမ့်မယ်ကွ။ထို့သောအမိတ်ရှိပါတယ်။ဒီနောက်ဆရာကြီးကလပင်းမှာအမြဲဆွတ်ထားတဲ့စိတ်ပတိကြီးကိုဖြုတ်ပြီးတော့ပတိကောင်းကကြီးမားတဲ့ပတိလုံးကြီးတစ်လုံးကိုဘွက်ဥလှည့်တယ်လို့ဘဲညာလှည့်ဖွင့်တဲ့အခါဇီးပြူသီးတစ်လုံးများရှိတဲ့ပတိလုံးကြီးရဲ့အလဲကနေဝတ်ဥလိန်နဲ့တကွထက်ချမ်းပွင့်လာပြီးတော့ပြူဖွေးနုညံ့တဲ့ပြာကလေးတွေကိုပြပါတယ်ကျွန်တော်တို့လည်းဝမ်းမြောက်ဝမ်းသာပါလာတဲ့ရေပူးကရေတွေကိုငှဲ့ပြီးတော့ဂျေဇုရှင်ဆရာကြီးပေးတဲ့ပြာတွေကိုကိုယ်ယုံနဲ့တို့စီတို့လို့ရေထဲထည့်တော့ကြပါတယ်ကျွန်တော်ဟာမထူးပဲနဲ့တော့ဆရာကြီးကဒီလိုမပေးတန်ရလို့သဘောထားပြီးရေကိုတောက်ပြီးတော့သတိထားမိနေပါတယ်ဒီလိုသတိထားရကနေထူးကြတဲ့အာရင်ကုန်ခံမောပန်းခြင်းတွေရှင်းရှင်းကြီးပျောက်သွားတာကိုတွေ့မြင်ရပါတယ်ခွန်အားတွေတိုးတက်လာပြီးတော့ဒီလိုခရီးမျိုးကိုဆဲပြန်သွားရစေကမူရေတာပေါ့အပြော့ဆိုတဲ့စကားလိုမျိုးအေးမထားပဲဖြစ်ရပါတယ်ဆရာကြီးဟာလည်းဤနည်းကြောင့်ပဲတကြီးရွယ်ဦးဖြစ်ပေမဲ့ဒီလောက်တောင်ပင်ပန်းခံနိုင်ရရှိတယ်လို့တွေးမိပါတယ်တပည့်ကလေးနှစ်ယောက်ဟာလည်းကျွန်တော်လိုပဲအမောပန်းပျောက်တာကိုတယောက်နဲ့တယောက်ဝမ်းမြောက်အံ့ဩစွာပြောဆိုနေကြတာကိုတွေ့ရပါတယ်ကဲငါတပည့်များအမောပြင်ဆက်ပြီးသွားကြစို့ဆရာကြီးလည်းဒီလိုပြောပြီးတော့ရှေ့ကနေတောင်ဝေးကြီးတစ်ချောင်းနဲ့ထောက်လို့ဆက်လက်ပြီးထွက်သွားပါတယ်။ကျွန်တော်နဲ့တပည့်ကလေးများဟာလည်းစကားတပြောပြောနဲ့ပဲတွက်လက်စွာလိုက်ပါကြရပါတယ်။တောကြီးဟာနဲ့တီထက်နဲ့လာခဲ့ပါပြီ။ဆိုင်းရီတကွန်တို့ကလည်းတွန်းတွန်းတီတီကြဆင်းလို့မြိုင်ကြီးဝနာအလွန်သားရပြီးတော့မဟာမြိုင်တောကြီးအလားကြီးမားတဲ့တောတောင်တို့အကြားမှာကျွန်တော်တို့ရောက်ရှိလို့နေပါတယ်။ကျွန်တော်တို့လည်းတာယာကြည်နုဝယ်ကောင်းတဲ့ဒီတောကြီးမြိုင်ကြီးအတွင်မှာစီးစင်းနေတဲ့စိန်ဆိုင်ရီတကွန်တို့အပြင်တော်ပန်းတောင်မန်းတို့ရဲ့ရနက်နေကိုလည်းလွှမ်းချုံတာခံရတာမို့ဝမ်းသာကြည်နူးပျော်မြူးကြရပါတယ်။အမိမတိရတဲ့နီနီဝါဝါအယောင်ဆုံးပန်းမာလာတွေနဲ့စားခြင်းစပွဲအသွဲသွဲအသီးနှံတို့ဟာပင်ရန်ထက်မှာတော့မှဲ့လျက်တချို့ရင်းလျက်တခန်းလေထဲမှာနှဲ့ရံပြီးတော့လက်လှမ်းမီယုံအဖုံဖုံတွေ့မြင်ရပါတယ်။ဒီနောက်တော့ကျွန်တော်လည်းအနီးနားမှာတွေ့တဲ့အမိမတိလှပတဲ့ပန်းကက်ကလေးတစ်ခက်ကိုရုတ်တရက်ခူးယူပြီးနန်းရှိုက်လိုက်ပါတယ်။အကန်ကင်ကမှွေးကြိုင်တဲ့ရနဲ့လှပတဲ့အစင်းတို့နဲ့ပြည့်စုံတဲ့ဒီပန်းကက်ကလေးဟာကျွန်တော်နမ်းလိုက်တာနဲ့ပဲရုတ်တရက်ချက်ချင်းကျွန်တော်လက်ပေါ်မှာထီကယုံပင်လိုနွမ်းခွေသွားတာကိုတွေ့မြင်ရပါတယ်။ကျွန်တော်လည်းအံ့အားသင့်ပြီးတော့ပါလာတဲ့တပည့်ကလေးနှစ်ယောက်ကိုစမ်းကြည့်တဲ့အကြောင်းများကိုပြောပြပါတယ်။၎င်းတို့ဟာလည်းကျွန်တော်နီးတူထိုပန်းကက်ကလေးတွေကိုတစ်ခက်စီကူးကြည့်ကြပြန်တဲ့အခါကျွန်တော်တို့ကကဲ့သို့ပဲလှင်မြန်စွာညှိုးနှံတွေ့ချောက်သွားတာကိုတွေ့မြင်ရပါတယ်။ထိုအခိုက်မှာပဲအဲ့ဒီပန်းကက်ကလေးတွေပွင့်တဲ့ပန်းမင်တို့ရဲ့ပင်မကြီးစီကနေပြီးတော့တဟီးဟီးနဲ့အတန်ကြီးတစ်ခုကိုကြားရပြီးတဲ့အခါမှာမရှိမနှောင်းပဲအပင်ရဲ့ပင်လုံးကြီးဟာလှုပ်ရှားတွန့်လိန်လာပြီးအဖူကြီးတစ်ခုဖြစ်ပေါ်လာပါတယ်။ဒီနောက်တော့အဲ့ဒီအဖူကြီးကတဖြည်းဖြည်းဆူလို့ရှည်ထွက်လာပြီးစင်နမောင်းကြီးကဲ့သို့ကျွန်တော်တို့ရှိရာကိုမမိမိအောင်လှမ်း၍ဖမ်းယူရန်ကြိုးစားပါတယ်။တဖြည်းဖြည်းဝှေ့ရန်ပြီးတော့ကျွန်တော်တို့ရဲ့အနီးကိုရောက်ရှိလာပါတယ်။ထူးဆန်းလွမ်းလာမှုကျွန်တော်တို့လည်းရုတ်တရက်ကြက်တီတီပြီးတော့တွေးဝေနေကြစင်မှာလှမောင်ကငေးတန်ပအောင်អော်လိုက်တာမို့ကျွန်တော်၎င်းထံကိုကြည့်မိတော့စင်နမောင်ကဲ့သို့တိတ်ကိုင်းပြော့ကြီးရဲ့ရစ်ပတ်ဖမ်းယူခြင်းကိုလှမောင်တယောက်ခံနေရတာကိုတွေ့ရပါတယ်ကျွန်တော်လည်းဘယ်လိုပြုရမှန်းမသိပဲ
ခဏကြောင်နေပြီးမှတေကိုင်းကြီးကိုတအားဝင်၍ဆွဲဖယ်ပါတယ်။ဒါပေမဲ့လည်းကျွန်တော်ရဲ့အင်အားနဲ့မမျှတာမို့ဆွဲဖြေလို့မရတဲ့အပြင်ကျွန်တော်ကိုယ်တိုင်တေကိုင်းကြီးရဲ့ဆွဲငွေရာကိုလှမောင်းတဲ့အတူတဖြည်းဖြည်းမြောက်ပြီးပါသွားပါတယ်။ဒီအခိုက်မှာဆရာကြီးလည်းလှမောင်းရဲ့အော်သံကိုကြားရတာမို့အနောက်ကိုလှည့်ကြည့်တော့ကျွန်တော်တို့ရဲ့အချင်းအရာကိုမြင်ရပါတယ်။ဒီနောက်တော့ဆရာကြီးကရုတ်တရက်အရေးတကြီးနဲ့អော်ပြောပါတယ်။ဟေးမင်းတို့လက်ထက်ကပန်းပွင့်တွေကိုမြန်မြန်လှုပ်ချလိုက်။အခုလှုပ်ချစမ်း။ဒီလိုပြောတာမူကျွန်တော်တို့လည်းလက်ထဲမှာရောင်ရမ်းပြီးကင်ထားတဲ့စောစောကပန်းခတ်တွေကိုမြေပေါ်လွှတ်ချလိုက်မှပဲတေကိုင်းကြီးဟာလည်းမြေပေါ်ကိုတဖြည်းဖြည်းနှိမ့်လာပြီးကျွန်တော်တို့ကိုတင်းကျပ်စွာရစ်ပတ်ထားရကနေတဖြည်းဖြည်းလျော့ပြေးသွားပါတယ်ဒီအချိန်ဒီမှာပဲကျွန်တော်လည်းလှမောင်ကိုကြပြကြရဆွဲယူရပါတယ်ဒီနောက်တော့ပင်စီတေကိုင်းကြီးဟာအောက်မှာကျနေတဲ့ပန်းခတ်တွေကိုရစ်လိမ်ပြီးတော့ပြန်ပြီးတင်းယူသွားပါတယ်ဒီနောက်အချိန်ပြင်းစွာနဲ့မြေပြင်ကိုသုံးလေးကခွာဆောင်ဆောင်ချပြီးမူလပင်စီကြီးရှိရာကိုတိုးရီတိုးရီဝင်သွားပါတော့တယ်ဂျေဆုရှင်ဆရာကြီးကတော့အေးမင်းတို့တွေတွေ့တိုင်းမြင်တိုင်းမဆူးမဆမ်းမလုပ်ကြနဲ့ခုနကတစ်ပင်ကြီးကမင်းတို့ကိုခွာဆောင်ဆောက်တတ်မလို့ကွယ်အပေါ်ကိုရစ်ပြီးယူသွားတာပြီးရင်တခါတည်းအောက်ကိုစောင့်ချပြီးတတ်မှာသတိထားကြဟဲ့သတိနဲ့လာကြဆရာကြီးကဒီလိုအမိန့်ရှိပြီးတော့ရှေ့ကိုဆက်လက်ပြီးတော့ထွက်ခါသွားပြန်ပါတယ်ကျွန်တော်တို့လည်းဆုံးတစ်ပင်ကြီးကိုကြောက်ရွံ့ဆက်ဆုပ်စွာတစ်ချက်များလှည့်ကြည့်ပြီးခကြီးဆက်လက်ထွက်ခွာခဲ့ကြရပြန်ပါတယ်ဒီလိုနဲ့ရှေ့ကိုအတန်ငယ်မြခကြီးရောက်ကြပြန်ပါလေတောတောင်ကြီးကတော့မဆုံးနိုင်သေးပြီယခုရောက်လာတဲ့နေရာကတော့အတော်အတန်ပြန်ပြူးပြီးကိုင်းမြက်ပင်ကြောက်ပန်းပင်များနဲ့အေးမြဆိတ်ဆူလှတာမို့ရေညှိရေမော်လက်ပြတောင်ဥယင်ကောက်စားတဲ့အပင်များကလည်းပုံမူပြီးလှပတင့်နေစေပါတယ်အဲ့ဒီကနေအတန်အများကျွန်တော်တို့သွားခဲ့ပြီးတော့ရှေ့တစ်ခေါက်လောက်မှာညီညာပြန်ပြူးတဲ့ကွင်းပြင်မြေခွက်တစ်ခုကိုတွေ့မြင်ရပြန်ပါလေမြေခွက်ဟာလူတွေပြုပြင်ထားတဲ့ကဲ့သို့အမိုက်တပင်မှမတွေ့ရပဲပြောင်စင်တန်ရှင်းပြီးတော့မြက်တစ်ပင်အဆရှိတာဒီလေတပင်တစ်ခတ်မှမပေါက်ပဲလွန်စာတာယာလှပတဲ့မြေခွက်ကလေးတစ်ခုဖြစ်လို့နေပါတယ်ကျွန်တော်တို့လာခဲ့တဲ့လဲလန်းအိုကလေးဟာလေအဲ့ဒီမြေခွက်လက်အနီးကိုဥတိုက်ရောက်ပြီးမှဆရာကြီးကအဲ့ဒီမြေခွက်လက်ကနေမဖြတ်ပဲတစ်ဖက်ကနေကြွေဝိုက်ပြီးတော့ပန်းတက်သွားတာကိုတွေ့ရပါတယ်ဆရာကြီးဟာထိုမြေခွက်ကိုတော့တစ်ချက်များကြည့်ပြီးတော့တစ်ဖက်ရှိလန်းအိုကလေးအတိုင်းအင်္ဒရီရဲရနေပဲကိုပြီးတက်သွားတဲ့အခါမှာကျွန်တော်တို့လည်းဆရာကြီးနောက်ပါကနေလိုက်ပါသွားရပါတယ်ဒီအခါမှာနှုတ်အငိမ်မနေနိုင်တဲ့လှမောင်ကတလင်းပြောင်တဲ့မြေခွက်နဲ့ယခုသွားနေတဲ့တစ်ကိုင်းတစ်ခတ်တို့ကိုဖယ်ရှားနေရတဲ့လမ်းအိုကိုအပြန်အပြန်နှိုင်းရှင်ကြည့်ပြီးတော့ကျွန်တော်ကိုပြောပါတယ်ဒီမဲ့ဆရာလေးရဲ့တလင်းပြောင်တဲ့မြေခွက်ကဖြတ်သွားရင်ဟိုဘက်ကရောက်ဖို့လွယ်တယ်မြန်လဲမြန်တယ်အခုလမ်းရှိရလိုက်နေရတာကျွန်တော်တို့ပူညောင်းတာပဲအဖတ်တင်တယ်ဖိနေတော့ဒီမြေပြောင်ပြောင်ဘက်ကနေပတ်ပြီးသွားကြစို့လားလှမောင်တို့ပြောတဲ့အခါမှာကျွန်တော်ကလည်းအနေငယ်စဉ်းစားဆင်ခြင်ပြီးတော့ဟေ့အရန်မလုံးနဲ့အခုနားလို့ဒုက္ခတွေ့နေအောင်မယ်ကွာဆရာကြီးကအဆအဆအရာရာငါတို့ထက်ပိုပြီးလိမ့်ပါတယ်တိတယ်အကြောင်းရှိလို့ဒါဒီမြေကွက်ကမသွားတာပြီးတော့မင်းကြည့်ပါဦးဒီမြေတလင်းပြောင်ပြောင်ကလူပြုတ်ပြင်ထားသလိုညီနေလိုက်တာအမိုက်တရိုက်ဆိုလို့လည်းတပင်းမှမရှိဘူးတကယ်ဆိုတောတဲ့တောင်ထဲမှာတေရွက်ချောက်တို့တေကိုင်းချောက်တို့အလိုလျောက်ကျနေတာတွေ့ရမှာပေါ့ဒီလိုပြောပြီးတော့အဲ့ဒီမြေခွက်ရဲ့တစိ့တရေတာနေရာကိုကျွန်တော်လည်းတေးချစွာကြည့်ရှုစုံစမ်းမိပါတယ်။ထူးခြားလာတော့ဤတကားကျွန်တော်ရဲ့အနီးမှာရှိတဲ့ကျွန်းပင်ကြီးကရင့်ရော်သောကျွန်းရွက်ကြီးတစ်ရွက်ဟာလေအတိုက်မှာကျွေပြီးတော့အဆိုပါမြေကြီးပေါ်ကိုကျပါတယ်။မူလကတိတ်သေးမှာကြောတဲ့မြေတလင်းပြောင်ဟာဖက်ရွက်ကြီးကျလာတဲ့ခဏမှာပဲဆုံဆုံမွမွနဲ့လှုပ်ရွာလာပြီးတော့ဖက်ရွက်ချောက်ကိုတဖြည်းဖြည်းဟတ်မြူဆွဲယူနေတာကိုတွေ့ရပါတယ်။ဟေ့လှမောင်နဲ့ဟိုတငယ်ကြည့်စမ်းအသွားမတော်တလန်းဆိုတဲ့စကားလုံးသွားများသွားမိရင်လားကွယ်ဘယ်အချိန်ဒီထိအောင်ဖြစ်နိုင်လဲဆိုတာစဉ်းစားမိရလားအင်မတန်ပေါ်ပါတဲ့ဖက်ရွက်ကလေးတောင်ဒီလိုဖြစ်တာမင်းတို့ကတို့လိုလူကောင်ကြီးတွေတော့လားဘာပြောစရာရှိတော့မလဲတော်သေးတာပေါ့ဂျေဇုရှင်ဆရာကြီးရဲ့ဉာဏ်ပညာကြီးပေလို့ပဲကျွန်တော်လည်းဒီလိုပြောပြီးတော့ဆရာကြီးရှိရာကိုလှမ်းကြည့်ပြီးကြည်ညိုစွာဥခိုက်လိုက်မိပါတယ်အကြောင်းရင်းကိုသိရပြီဖြစ်တဲ့အတွက်ထိုမြေတလင်းပြောင်ပြောင်ဟာမြေဆုံးဟူ၍သိရပြီးတော့လမ်းလာရင်လည်းမြေကြီးပြမြောင်ကိုသာတလှဲ့လဲနဲ့ကြည်ကကြည်ကလာခဲ့ကြပါတယ်။ဒီလိုလာခဲ့ကြရင်လည်းဒီမြေကြီးပေါ်ကတချို့နေရာတွေမှာတောငှက်တောကြက်ကလေးတွေကိုဟန့်မြူထားတာမို့တတော်ဝါလေးတွေဟာတကြွကြီးတရီရီအော်မြီပြီးဒုက္ခဝေဒနာခံစားရရှာပါတယ်။ကံတရားအတိုင်းဝိညာဉ်ချုပ်၍နစ်မြုပ်သွားရှာတာကိုကျွန်တော်တို့လှမ်းပြီးမြင်နေရပါတယ်။ဒီမြေဆုံးကတော်တော်ပဲဆိုးဝါးလှပါပြီ။လူသူအယောက်ပေါက်နေတဲ့တောကြီးမြန်မဲထဲမှာတိတ်ဆိတ်လျှို့ဝှက်စွာနဲ့မကောင်းမှုကြီးကိုပြုနေခဲ့တာနှစ်ပေါင်းဘလောက်တောင်ကြာလို့တနေ့နေ့တရဝါပေါင်းမြင်မြ
ပျက်စီးရရှာပြီးတလေလို့တွေးမိပါတယ်။လှမောင်တဲ့တငယ်လေးဟာလည်းကြက်သီးမွေးညှင်းထပြီးတော့အသက်ရှူမှားလောက်အောင်ကြောက်အားပူ၍နေကြပါတယ်။ကျွန်တော်တို့လည်းဒီကဲ့သို့ဆက်ဆုပ်ယွန်းရှာစရာကြောက်စရာကောင်းတဲ့အနှိမ့်ထိုင်ယုံတွေကိုမကြုံလို့မတွေ့လို့တာကြောင့်တငယ်နှစ်ယောက်ကိုလက်တို့ပြီးဆရာကြီးအနောက်ကိုခတ်တုတ်တုတ်လိုက်ကြပါတယ်။အတန်ကြာသွားမိကြတဲ့အခါတော့တောဟာတဖြည်းဖြည်းပါလာခဲ့ပါတယ်။မကြမီမှာပဲတောင်လမ်းမောင်းတစ်ခုကိုဖြတ်ကျော်ဆင်းခဲ့ရပြီးအခြားတောင်ကြီးတစ်ခုစီမရောက်မီတောင်နှစ်ခုကြားရှိမြေပြင်မှာအလိုလျောက်ဖြစ်နေတဲ့ရေကန်ကြီးကိုတွေ့ရပြန်ပါတယ်။ထိုရေကန်ကြီးကအတန်ကျယ်ဝန်းပြီးတော့ရေဟာလည်းအလွန်ကြည်လင်လို့ခတ်သိမ်းသောတောရိပ်တောင်ရိပ်တို့ဟာရေပေါ်မှာကြီးမုံမှာပေါ်နေတဲ့အလားပဲတင်ရှားစွာပေါ်လွနေပါတယ်။ရေတွေဟာလည်းကြည်လင်ယုံမျှမကပဲရေကန်တဝိုက်တို့မှာပေါက်လေးပေါက်ထားရှိတဲ့ဗေဒပင်တိုက်ပင်မှုန်တို့ကနဖော့ကြာမျိုးငါးပါတပားမှမရှိပဂတိကြောက်ရေကန်ကြီးလို့တင်ရှားသားနာလှပါတယ်။ကြည်လင်ငိမ့်တက်တဲ့ထိုရေကန်ကြီးဟာကျွန်တော်တို့လိုခရီးသွားများအားအမောပြေရေချိုးဖို့ဖိတ်ခေါ်နေတဲ့အောင်မှတ်ထင်ရပါတယ်။နေရှင်ကအတန်ငယ်ပြင်းပြီးတော့ပူလောင်အိုက်ဆက်ချင်းတွေလည်းပြေပြောက်စေရန်ရေကန်ကိုတက်ဆင်းလို့ရေချိုးကျင်စိများကိုစီကိုစီပေါ်ပေါက်လာကြပါတယ်။လှမောင်တဲ့မောင်မြင်တို့ကတော့ငဲရွယ်သူတွေဖြစ်ကြတာမို့စိတ်မြန်ကိုမြန်ရှိပြီးနှစ်ယောက်စလုံးပဲအင်ကြီးတွေကိုချွတ်လိုက်ပါတယ်။ကိုလှမောင်ခင်ဗျားရေကူးတက်ရဲ့လား။မောင်မြင်ကလှမောင်ကိုလှမ်းမိပါတယ်။အောင်မလေးမောင်မြင်ရဲ့ပခုတ်ကူမြေကမ်းမှာဗာချမ်းတို့နဲ့ဒိုင်ဗင်ထိုးနေတဲ့လှမအောင်ဆိုတာငါပဲ။ဒါနဲ့မင်းအောင်ကူးတက်ရလား။အော်ကျွန်တော်ကဒိုင်ဗင်ဆိုတာတော့မတက်ဘူး။ရေတော့နည်းနည်းကူးတက်ပါတယ်။ထိုးတို့ပြောနေကြတဲ့တငယ်နှစ်ယောက်ကိုကျွန်တော်လည်းကြပြားကြဖမ်းဆွဲထားရပါတယ်။ဟေးမင်းတို့လည်းလို့အယမ်းမလုပ်ကြနဲ့အောင်။ဆရာကြီးကခွင့်ပြုမှရေချိုးကြ။ဘာလို့လို့အယမ်းမလုပ်ကြနဲ့ကွာ။ကျွန်တော်ကဒီလိုပြောပြီးတော့ကျေးဇူးရှင်ဆရာကြီးကိုဒီရေကမ်းမှာရေချိုးပေးရစေလို့အခွင့်တောင်းပါတယ်။ဒီတော့ဆရာကြီးလဲရေကန်ကိုအတန်ငယ်စိုက်ကြည့်ပြီးတဲ့နောက်မင်းတို့အုပ်တစ်ခုလုံပြီးတော့ရေလေကိုပြစ်လိုက်ဘာမှထူးထူးခြားခြားမရှိရင်တော့ဇင်းချိုဟေအကြောင်းထူးတွေဖြစ်လာခဲ့ရင်တော့အဲ့ဒီရေကိုသွားပြီးမထိနဲ့ထိုကဲ့သို့အမိန့်ရှိပါတယ်ဒါကြောင့်ကျွန်တော်လဲလက်ကင်မွားတစ်ထည်ကိုအလဲကမြေဆိုင်ငယ်လေးတစ်ခုထည့်ပြီးတော့လုံလိုက်ပါတယ်ဒီနောက်တော့ရေကန်ရဲ့အလဲလောက်စီကိုပြစ်ပေါက်တဲ့အခါပလုံးဆိုတဲ့အတန်ကိုမြည်ပြီးရေပန်းရေမြုပ်ကလေးတွေထလို့နစ်မြုပ်သွားပါတယ်ကျွန်တော်လဲအကြောင်းထူးမီမထူးမီကိုစောင့်ကြည့်နေစင်ပါပဲတဲတဲရဲ့ရုပ်အတန်တွေကိုကြားရပြီးတဲ့နောက်ယခင်ကငြိမ်သက်လျက်ရှိတဲ့ကံရည်ပင်ဟာတစုံတရာသောအရက်ကိုစီးစင်းတော့မယ့်အလားပဲလှုပ်ရှားလာပါတယ်။ကံအတွင်းမှာလည်းတဖြည်းဖြည်းခရုပတ်လိုလဲလာပါတယ်။ဒီလိုတဖြည်းဖြည်းလဲလာရာကနေအနှဲငယ်မြန်မြန်ပြီးတော့နောက်ဆုံးမှာတော့ခရုပတ်ကြီးဟာအញ្ញံကြီးမြန်အောင်လဲလျက်ကံကြီးတစ်ခုလုံးဟာဝဲကတော့ကြီးထိုးလို့နေပါတယ်။ရေလေတက်တဲ့နေရာမှာကံအောက်ခြေမြေအနှိမ့်ထိသွားအောင်ကတော့ထိုးနေတော့ရေကံကြီးတစ်ခုလုံးကိုအံ့ဩမဆုံးနိုင်အောင်ကျွန်တော်တို့လည်းမြင်တွေ့နေရပါတယ်ထို့အတော့တွင်းမှာပဲကျွန်တော်တို့ဟာကံထဲကိုဆက်ခါဆက်ခါမြေဆိုင်ကဲများပောက်ချတဲ့အခါမှာတော့ပထမအခါလိုမျိုးရေထဲကိုစုတ်ခနဲဝင်မသွားဘဲနဲ့ထုံပြင်းပစ်ချွဲတဲ့အရာပေါ်ကိုပစ်ချလိုက်ရတယ်လို့မျိုးတရုတ်တုံမြည်ပြီးတော့ရေပေါ်မှာတင်နေပြီးအတန်ကြာမှတဖြည်းဖြည်းကျုံဝင်နစ်မြုပ်သွားတာကိုတွေ့ရပါတယ်ကျွန်တော်လည်းတော်တော်ကိုအံ့ဩမိသွားတဲ့အတွက်ထူးခြားတဲ့အဲ့ဒီရေကန်ကိုတည်တည်ချာချာအစာအဆုံးစုံစမ်းမယ်ဆိုပြီးပါလာတဲ့လက်ကင်ဒုတ်ကောက်ဖြာနဲ့ရေဆက်နာကရေအနှင်းငယ်ကိုထိုး၍ဆမ်းပါတယ်ဒီတော့ကျွန်တော်ရဲ့အသက်နှစ်တည်းများမကြုံရမကြားရဘူးတဲ့ဒူးဆန်းချက်များကိုတွေ့မြင်ရပါတယ်ကြည်လင်တဲ့ရေစင်စစ်ရေကလပ်ဟာကံတပြင်းလုံးပြစ်ချွဲနှက်ခဲ့ခဲ့သူပြောင်းလဲပြီးတော့ချွဲကြည့်တဲ့အဆိုင်အခဲကြီးတွေအဖြစ်နဲ့ဒလဟောပြင်းထန်စွာဝဲကတော်ကြီးထိုးနေတဲ့အဖြစ်ကိုဒုတ်နဲ့ဆမ်းမှသိရပါတယ်တာလွန်ထူးခဲ့တဲ့အံပွဲကြီးတစ်ခုကိုကြည့်ရှုရတယ်လို့မျိုးပဲဖြစ်ရပါတယ်တိုင်ပင်ဆရာလှမောင်လဲပြူကြောင်တဲ့မျက်လုံးနေနဲ့ကြောက်အားပို့လို့နေပြီဖြစ်ပါတယ်။တော်ပြီဆရာတော်ပြီဒီတော့ဟာတကယ်ကြောက်စရာကောင်းပါလား။အဝိညာဏကအတက်မဲ့ဖြစ်တဲ့ဟာဒီလောက်ဆွမ်းမြင်းဆန်းနေရင်ယေရှုရှင်ဆရာကြီးကြွသွားမယ်ရေဆုံးရွာဆိုတဲ့ရွာကလူတွေကတော့ဘလောက်တောင်ဆွမ်းကြမလဲမသိဘူးနော်။အခုတွေ့ရတဲ့ရေကန်ကလည်းရေဆုံးဆိုတာပဲထင်ပါတယ်။အမလေးကံကောင်းလို့မသိတဲ့ဆရာလေးရဲ့ဆရာလေးသာတတိမပင်းကျွန်တော်တို့ဒိုင်ဗင်သမားတွေအခုလောက်ဆိုရင်တော့အယူတခြားအရေးတခြားဖြစ်နေရောမယ်ထို့သောထိတ်လန့်ကြောက်ရွံ့စွာပြောပြီးရခင်ချွတ်ထားတဲ့အင်ကြီးကလေးတွေကိုကြပြကြလျာလျှို့ဝှက်ပြီးတော့ဆရာကြီးနောက်ပါကိုကြပြကြလျာတွားကတ်ကြပါတယ်ဆရာကြီးကတော့တစ်ပင်ရေကြီးတစ်ခုအောက်မှာယတိအိုကြီးတစ်ပါးနဲ့စကားပြောဟောနေတာကိုတွေ့ရပါတယ်ဒီလိုပြောနေတာကိုကျွန်တော်တို့ကလည်းဆရာကြီးအနောက်ကနေပြီးနားထောင်ကြည့်တဲ့အခါမှာအဆိုပါယတိကြီးဟာအကရိတ်လိုက်စားတဲ့တောကြီးတောင်ကြီးများကိုလှဲ့လေလို့ဆေးမြေဆေးဝါးရှာဖွေနေတဲ့ရသေးကြီးတပါဖြစ်ကြောင်သိရပါတယ်ကျွန်တော်တို့ဆရာကြီးသွားမယ်ရေဆုံးရွာဆိုတာဟာလေယမန်နေ့ညကပဲမိဆုံးကပြူစားသွားတာမို့
တရွာလုံးပျက်စီးသွားကြောင်းထိုးသူပျက်စီးရတာကလည်းရေဆုံးရမှာရှိတဲ့ဆုံးနေဟာမီးဆုံးကိုနိုင်ရင်မိမိတို့မှာရှိတဲ့96ပါးယောဂါဒီကင်းကွာလို့အသက်ရကျော်ရှိနိုင်တယ်ဆိုတဲ့အောင်လန်းပညာတရရဲ့အဆိုအတိုင်းဒီရွာသူရွာသားဆုံးကိုယ်တွေဟာမီးဆုံးရှိရာအနောက်ဘက်တောင်ကြီးကိုသွားပြီးဂါထာများနဲ့မီးဆုံးကိုခေါ်ကြတယ်လို့ပြောပါတယ်မီးတော့မီးလျှံတဟုန်ဟုန်နဲ့၎င်းတို့ရှိရာကိုရောက်လာပြီးတော့ရေဆုံးရွာသူရွာသားတို့အားလက်နဲ့တူတဲ့မီးတောင်မီးလျံတို့နဲ့ဖန်းစီဝါမျိုးချင်းကိုမီးဆုံးကတုံ့ပြန်ပါတယ်ဒီလိုမီးဆုံးရဲ့တုံ့ပြန်ပြီးဖန်းစီဝါမျိုးချင်းကိုမခံနိုင်ကြတဲ့ရွာသူရွာသားအားလုံးမီးဆုံးလက်မှာအသက်ဆုံးရှုံးသွားကြကြောင်းကိုမိမိရဲ့တောရကြောင်းကလေးကနေကောင်းစွာမြင်နေရကြောင်းပြောပြနေတာကိုကြားရပါတယ်ဒီလိုနားထောင်ရုံကပင်ကျွန်တော်တို့ကိုကြောတချမ်းချမ်းနဲ့ကြက်သီးမွေးညင်ထစေပါတယ်ဒီနောက်တော့ကျေးဇူးရှင်ဆရာကြီးလည်းရေဆုံးရွာသူရွာသားတို့အားလုံးတေချေပြည့်စည်သည်ဆိုပေမဲ့ထိုရွာမှာမိမိကဲမဆောင်းရှောက်ထိုက်သူတို့ရှိသေးတယ်လို့ထင်တဲ့အတွက်ကြောင့်မို့ထိုရွာကိုရောက်အောင်သွားလို့ဒီကြောင်ပြောတော့ရသေးကြီးကလည်းရခင်ရေကန်ရဲ့တစ်ဖက်ရှိလေကွက်တစ်ခုမှဖြတ်သွားရင်ခင်တန်းလေးတစ်ခုကိုတွေ့ရမည်ထိုခင်တန်းကလေးကိုကြော်သွားရင်တော့ရေဆုံးရွာသားတို့ရဲ့တုတ်တန်စရက်တစ်ခုကိုတွေ့ရပြီးအဲ့ဒီကမှလှဲလန်းအတိုင်းလိုက်သွားရင်အဆိုပါရေဆုံးရွာကိုတွေ့ရမည်ဖြစ်ကြောင်းခကြီးလန်းညွှန်ကြားပြောဆိုပါတယ်ဒီနောက်တော့လူချင်းခွဲခွာသွားတဲ့အတွက်ကျွန်တော်တို့လည်းရသေးကြီးပြောတဲ့ခရီးအတိုင်းဆက်လက်ပြီးတော့ထွက်ခွာခဲ့ကြပါတယ်ဒီလိုလာခဲ့ကြရင်လည်းနေဝင်စည်းစာအချိန်လောက်မှာရေဆုံးရွာအနီးရှိတုတ်တန်ဇေယျပြက်ကြီးကိုကျွန်တော်တို့ရောက်ရှိလာပါတယ်ဆရာကြီးကလည်းရွာရဲ့အရေးကဲကိုကြည့်ရန်တိုးနေညာဖို့တော့တုတ်တန်ဇေယျမှာအိတ်မယ်လို့အမိန့်ရှိပြီးပါလာတဲ့ငပြောဖီးကငပြောသီးသုံးလုံးကိုခြွေပြီးစေးပြအနှဲငယ်စီတို့လို့ကျွန်တော်တို့သုံးယောက်ကိုပေးပါတယ်ကဲတပည့်တို့ဒါလေးတစ်လုံးစီစားပြီးတော့ရေတစ်ခွက်စီတောက်လိုက်သမင်း3လေးနဲ့စားတော့ဖူလုံရောပေါ့ဒီလိုအမိန့်ရှိပြီးပေးလာတာမို့ကျွန်တော်တို့လည်းငပြောသီးနဲ့ရေများကိုစားတော့ကြပါတယ်ယခင်ကလွန်စွာစားလောင်မှုတိတ်လျက်ရှိတယ်ကျွန်တော်တို့တစုဟာဒီငပြောသီးကလေးတစ်လုံးကိုစားရခြင်းဖြင့်အာဟာရသိတိပြီးမြောက်သည့်အလားပဲရုတ်တရက်အစာပြေပြီးတင်းတင်းရောက်ရခြင်းဖြစ်ရပါတယ်ဒီလိုနဲ့နေရောင်ခြည်လည်းတစ်ပြေးပြေးဖြော့တော့သောအယောင်စင်းကိုပြောင်းလာပါပြီကျွန်တော်လည်းဆရာကြီးအတွက်ခေါင်းရင်းဘက်မှာကော်စောခင်းပေးပြီးတော့အနှဲငယ်ခြေဆုပ်လက်ငယ်ပြုတ်ခဲ့ပြီးဆရာကြီးတစ်ဖက်ကိုလှည့်၍ပစည်းစိတ်တဲ့အခါမှာရှင်ရင်ဘက်မှာရှိတဲ့ကျွန်တော်တို့တွေအိတ်တဲ့နေရာကိုထလာပါတယ်။အဲ့ဒီမှာရှိနေတဲ့လှမောင်တဲ့မောင်မြင်တို့ဟာတင်းချိုင်းမြေပုံမှတ်တိုင်များနဲ့အုတ်ဂူဟောင်းအုတ်ဂူပြက်များကိုရေတွက်ရေနေကြတာကိုတွေ့မြင်ရပါတယ်။ဆရာလေးဂူကြီးတွေကလည်းကြောက်စရာကောင်းလိုက်တာဗျာ။မြေပုံကြီးတွေကြည့်ရတာကလည်းတမျိုးတွေ့ပြီးကြောက်စရာပဲ။ကျွန်တော်တို့စီကတင်းချိုင်းနေနေတော့တင်းချိုင်းချင်းတူပေမဲ့ဒီလိုကြောက်စရာမကောင်းဘူးဗျာ။လှမောင်ကကျွန်တော်ကိုထိုးသူပြောပါတယ်။ဒီတော့ကျွန်တော်ကလည်းအေးကွယ်သူတို့ရွာဆုံးရွာဆိုတော့တည်တဲ့လူတွေကလည်းဆုံးနေရှိမှာပေါ့။ဆုံးဆိုတာယေသနာ၃ပါးကိုစီးကတ်တာမှမဟုတ်ပဲ။ဒီတော့သူတို့တည်တဲ့အခါမှာလည်းဘဲမတဏ္ဍဂုံတင်တာတွေတပိတ်တွတ်တာတွေရှိမလဲ။ဒီတော့သူတို့လည်းနာနာဘဝဆိုတဲ့ဘဝကနေကျွတ်ချင်မှလည်းကျွတ်ကြအောင်မှာပေါ့။ကျွန်တော်ကဒီလိုပြန်ပြောလိုက်တော့လှမောင်နဲ့မောင်မြင်တို့ဟာမျက်နှာများပြက်အောင်ကြောက်ရွံ့လာပြီးတော့ဟမ်ဒါဖြင့်ဆရာကြီးကဘာဖြစ်လို့ဒီမှာအိတ်တာလဲဗျာ။ तू မကြောက်ပေမဲ့ကျွန်တော်တို့ကတစီချောက်မှာကြောက်တယ်ဆရာလေး။ကဲနိုင်ကဲပါအောင်ဗျာ။ထို့သူငူသံများပါလာအောင်သူတို့ဟာကြောက်ရွံ့စွာပြောကြတော့ကျွန်တော်လည်း၎င်းတို့အားအင်းအိုင်လက်ဖွဲ့များချီပေးပြီးတော့မကြောက်ရင်အတန်းအတန်းအားပေးလို့ယေသနာ၃ပါးကိုဥထိတ်ထားပြီး၅ပါးသီလကိုခံယူစောင့်တည်စေပါရစေ။အမျှမေတ္တာများကိုပေးဝေပြီးတဲ့နောက်တဖြည်းဖြည်းညနဲ့တီထက်ညစ်လာတဲ့အခါငိုင်မီးစာပြုတ်လာကြပါတယ်။ကျွန်တော်တို့ခေါင်းရင်းကကျေးဇူးရှင်ဆရာကြီးကတော့တညာလုံးအိတ်တယ်လို့မရှိမဲအဋိဋ္ဌံနဲ့ပရိဝတ်ဖြစ်၍နေပါတယ်ကျွန်တော်ကတော့အနာကကောင်းလေးနှစ်ယောက်ကြောက်မှဆိုလို့ခဏမြစောင့်နေရပြီတဲ့နောက်ထိုကောင်းလေးနှစ်ယောက်အိတ်ပြော်သွားမှပဲစိတ်ချလက်ချနဲ့အိတ်လိုက်ရပါတယ်တညာလုံးနှစ်ချိတ်စွာအိတ်လိုက်တာမနက်9နာရီထိုးကန်ဒီမှကျွန်တော်လဲနှိုးပါတယ်အိတ်ရကနေကြပြားကနာလူးလဲထပြီးတော့လှမောင်နဲ့မောင်မြင့်တို့ကိုနှိုးပါတယ်လှမောင်ကလည်းအမြန်ထပြီးတော့ဟင်နေမြင့်လှပါပါကောဒီလိုပြောရင်းနဲ့အနီးကမောင်မြင့်ကိုလှမ်းပြီးပုတ်ပါတယ်ဟေ့ကောင်ထလေကွာထနေမြင့်လှပြီအောင်မာဒီကောင်မောင်မြင့်ထပါစို့မထဘူးလားဆွဲထူမနဲ့ထင်မရဲကွာဟာမောင်မြင့်ဘယ်လိုတောင်တောင်ထားတာတော့ဘယ်နဲ့ဖြစ်နေတာတော့တကူလုံးတောက်ပြီးအသက်လည်းမရှူပါလားဆရာလေးဒီမှာမောင်မြင့်ကိုလာကြည့်စမ်းပါဦးဘာဖြစ်တာလဲမသိဘူးစကမေးလည်းမရဘူးအသက်လည်းမရှူဘူးဗျာလှမောင်ကအလန်တကြားပြောဆိုတဲ့အတွက်ကျွန်တော်လည်းစိုးရင်ကြီးစွာနဲ့၎င်းတို့ထံကိုထားသွားပြီးမောင်မြင့်ကိုကြိုက်တွေဆန်းသက်ကြည့်ပါတယ်။မောင်မြင့်လည်းခေါင်းကြီးငိုက်ဆိုင်နဲ့အသက်လည်းမရှူဘဲမျက်ဖြူလန်ကတောင့်တကြီးဖြစ်နေတာကိုတွေ့ရပါတယ်။မောင်မြင့်တယောက်သေးလေးပြီလို့ကျွန်တော်များစွာသနာမိရပါတယ်။ဒီလိုနဲ့ပဲတကူလုံးရှိသွေးတွေကိုဆန်းတဲ့အခါအ
အချို့နေရာတွေကအေးပြီးတော့အချို့နေရာတွေကနှွေးနေပြန်ပါတယ်ဒီတော့ကျွန်တော်လည်းတော်တော်ပဲစဉ်းစားရခက်နေပြန်ပါတယ်တဖန်လဲဘဝင်ကိုစမ်းကြည့်တဲ့အခါပထမငြိမ်နေပြီးမှတဖန်တစ်ချက်လောက်တိတ်ခနဲထိုးပြီးနောက်တစ်ခါငြိမ်သွားပြန်ပါတယ်ဒါကြောင့်မို့သေလဲမသေရှင်လဲမရှင်နဲ့ဘာမှမသိခွဲကြမရဖြစ်နေတဲ့အတွက်ယေရှုရှင်ဆရာကြီးထံအပါကိုသွားပြီးတော့အကျိုးအကြောင်းအစီရင်ခံရပါတယ်ကျွန်တော်ကဆရာကြီးထံကိုသွားပြီးတော့အစီရင်ခံတဲ့အခါတော့ဆရာကြီးလည်းမောင်ဖင်ထံကိုထလာပြီးစမ်းသပ်ကြည့်ရှုပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ရေဆုံးရွာနဲ့မီးဆုံးဘေးရင်မှာဆိုတဲ့ပရာလောကဝတ္ထုဇာတ်လမ်းရဲ့အပိုင်း၁ကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအပိုင်း၂နဲ့အပိုင်း33ပိုင်းတို့ကိုလည်းဆက်လက်ပြီးတော့အားပေးနာဆင်ကြပါအောင်လို့ပြောကြရင်လည်းညီကုန်းချုပ်ပါစေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ